rosdep dependency 2-3 ပုံ ကတော့ ဥပမာ package တစ်ခု ရှိမယ် ဗျာ အဲ့ package ရဲ့ dependency တွေ တွင်းကျင်တယ် ဆိုလို့ရှိရင် ros dependency rosdep install amazing package ဆိုရင်ရပြီ ဒါဆိုသူ့ရဲ့ dependency package တွေကို အလိုလို download ဆွဲပါပြီ ဆွဲပေးပါလိမ့်မယ် ဒါမှမဟုတ် workspace ထဲမှာပဲ kicking workspace ထဲမှာတော့ comment ရရမှာ နော် အဲ့ပြီးတော့ package တွေ အားလုံးအတွက် လိုချင်တယ်ဆိုလို့ရှိရင် ဒီမှာ match ဖြစ်တဲ့ command တော့ နည်းနည်းတော့ရှုပ်တယ် ros dependency install from bash src ignore src ry ဆိုလို့ရှိရင် package ကြီးအားလုံးအတွက် dependency ကို download ချပြီးမှာပဲဖြစ်တယ်